စမ်းကြောင်းမြို့နယ်မြင်းနီကုန်းဂုံးကျော်တရအောင်မှာပောက်ကွဲမှုနှစ်ကြိမ်ဖြစ်ပွားခဲ့ပြီးအမျိုးသမီးတဦးသေဆုံးခဲ့ကာ9ဦးဒဏ်ရာရရှိမှုဇူလိုင်လ12ရက်ညနေပိုင်းကဖြစ်ပွားခဲ့တယ်လို့သိရပါတယ်ဇူလိုင်လ12ရက်မောလွဲ 3:00 ကျော်ခန့်မှာစမ်းကြောင်းမြို့နယ်မြင်းနီကုန်းဂုံးကျော်တရအောင်ရှိရင်တဲရုံမှာပောက်ကွဲမှုနှစ်ကြိမ်ဖြစ်ပွားခဲ့တာဖြစ်တယ်လို့အဲ့ဒီနေရာနီးနေထိုင်သူများထံမှသိရပါတယ်ညနေ 3:00 ကျော်လောက်မှာပောက်တာလက်ပစ်ဘုံးနဲ့ပြစ်တာလို့သိရတယ်။ကောင်မလေးတယောက်ဆုံးသွားတယ်လို့သိရတယ်။ခုနှစ်ဦးဒဏ်ရာရတယ်လို့လည်းသိရတယ်လို့အဲ့ဒီနေရာနီးနေထိုင်သူတူကပြောပါတယ်။ပောက်ကွဲမှုဖြစ်ပွားခဲ့ပြီးနောက်ညနေ 9:00 ခွဲကျော်ခန့်အထိလုံခြုံရေးတပ်ဖွဲ့ဝင်များကအခင်းဖြစ်ပွားခဲ့တဲ့ခုံတရာဘေးဘက်လမ်းနှလမ်းအားပိတ်ထားခဲ့တာကိုတွေ့မြင်ခဲ့ရပါတယ်။